ပြီးခဲ့တဲ့ဩဂတ်လကတရားမဝင်အသင်းနဲ့ဆက်သွဲမှုပုံမှန်စက်ခွန်တင်တဲ့တရားစွဲဆိုခံထားတဲ့88မျိုးဆက်ကင်းចောင်းသားများအဖွဲ့ဥက္ကဋ္ဌစောမောင်ကြီးနဲ့စောအေစီတို့နှစ်ဦးကိုနှုံမလာနဲ့ဆက်ငါးရည်နေကထောင်ဒဏ်နဲ့ချမှတ်လိုက်ပါတယ်ဒေါက်ခင်းမင်းစောကတရင်ပြဖို့ထားပါတယ်ရှင် 2015ခုနှစ်ဩဂတ်လ9ရက်နေ့ညပိုင်းကချစ်သက်ခြင်းမျိုးဆက်ကင်းចောင်းသားများအဖွဲ့ဥက္ကဋ္ဌဦးစောင့်မောင်ကြီးရဲ့အိမ်မှာဒီကေပီကပိုတန့်အောင်အပ်ထားတဲ့လက်နက်တွေရှိတယ်ဆိုပြီးဝင်ရောက်ရှာဖွေရမှာမတွေ့ရှိခဲ့ပေမဲ့တရားမဝင်အသင်းနဲ့ဆက်သွဲမှုပုံမှန်စက်ခွန်တင်းတဲ့တရားစွဲဆိုခဲ့ပြီးအဲ့ဒီအမှုနယ်ပဲနှုံမလာနဲ့ဆက်ငါးရည်နေကဦးစောင့်မောင်ကြီးနဲ့စောင့်ရ
ဘာမှမတွေ့ဘူးဘာမှမတွေ့ဘာမှမတွေ့တော့ကျမတို့ရုံအဖွဲ့သားရှေ့ရောက်ရဲ့ဥစ္စာမောင်ကြီးပါဝင်ကိုရောက်အာဘာမှရှာလို့မတွေ့တော့ဒီလူတွေကဟိုအစီတိုင်လာတယ်ကျွန်တော်တို့ကရုံဖြစ်တဲ့အတွက်အစီမတိုင်သားပါဘူးအာအကုန်လုံးခေါ်ရတယ်ခေါ်ရရှေ့ရောက်ကိုအစီမူနဲ့တိုင်ဟိုအမှုဖွင့်တယ်ဥစ္စာမောင်ကြီးကိုဆက်ခွန်တင်တဲ့အမှုဖွင့်တာ ကျမတို့အနေနဲ့တော့လုံးဝတရားမြတ်မှုမရှိဘူးလို့ကျမမြင်တယ်ဒါပေမဲ့နောက်တက်လာမဲ့အစိုးရကြားလို့ရှိရင်ဒီတရားဥပဒေစိုးမိုးရေးကိုသူပထမအဦးဆုံးလှုပ်ပေးနိုင်လဲမယ်လို့ကျမယုံကြည်တယ်။NGA ပြည်စာချုပ်လက်မှတ်ထိုးခဲ့တဲ့တိုင်းဒေသနဲ့ကိုင်ဖွဲ့ရှိဖွဲ့တွေမှာဒီကေပီအေဖွဲ့လဲပါဝင်ပြီးမတရားအကျင့်ဖြစ်ကရောအကျန့်ဖက်အဖွဲ့ဖြစ်ကပါအစိုးရကပြက်ပြက်ထားပြီးဖြစ်
through the topian hari. No, I see Lamaga, Toby Dane, you have Pepe Dare, General Rua, a Tishidare, I Tishidarema, a good Tone upon the Malolo, but not your Bolova, Tone Lama Lamatulu, Pumusa, Lama Matulu, Truvio, Tajanuru, Okrau, Tamin the Data, Nipalata. ဦးဆောင်မောင်ကြီးဦးဆောင်တဲ့ချစ်သက်ရှင်မျိုးတဲ့ကရင်ကျောင်းသားဖွဲ့ဟာဖဲမြို့မှာရုံးကန်ဖွင့်လို့ပြီးလေယာဉ်မြေတိတ်စီခံရတဲ့ပြဿနာတွေကိုကုညီဆောင်ရွက်ပေးနေပါတယ်။ဦးဆောင်မောင်ကြီးဟာအရင်ကကရင်မျိုးသားစီရင်ကရင်ယူတက်ဖွဲ့ဝင်ဖြစ်ခဲ့ပြီး2006ခုနှစ်မှာလက်နက်ချအလင်းဝင်ခဲ့သူဖြစ်ပါတယ်။ကျမခင်မင်းသာပါရှင်။